ကားလည်းပေးထားတယ်အဲအမျိုးပေါ့အိမ်လည်းပေးထားတယ်အဲစီဖိုးနဲ့ကားစီဖိုးနဲ့အမျိုးမီးဖိုးရေဖိုးပဲကိုယ့်အကူပေးရောကျန်တဲ့ဟာသူတို့အကောင်လုံးလိုက်လုပ်ပေးတာကျန်တဲ့ဆိုတော့စစချင်းတော့နော်နည်းနည်းဟိုစားပေါ့နော်အဲစိတ်လှုပ်ရှားတဲ့ပထမအဦးဆုံးဒီကိုထွက်ကန်တော့ဗျာနည်းနည်းစိတ်လှုပ်ရှားတဲ့တယောက်တည်းတခါကြီးဆိုအိမ်ကိုပြန်ချင်တယ်ဒါမဲ့လည်းကိုဘွားရှိရတဲ့ဒီမှာအဲအကြောင်းမို့ကိုကကိုစိတ်အားတင်းထားတယ်အဲအဲကြိုက်တဲ့နံပါတ်ကိုငယ်ကတိုင်းကနံပါတ်1နံပါတ်1ပဲယူတာဒါပေမဲ့ကြိုက်တာတော့နံပါတ်6ကြိုက်တယ်နံပါတ်1ကြိုက်တယ်ပေါ့နော်နံပါတ်6မရှိရင်နံပါတ်1ယူတယ်နံပါတ်1မရှိရင်နံပါတ်6ယူတယ်အဲလိုမျိုးပေါ့ဟုတ်မင်္ဂလာပါကိုတကူရညနေလာလေဟုတ်ကဲ့ဝဲကမ်းပါအိမ်ကနေဆက်ပေးပါအောင်ဟုတ်ဒါတော့အတင်းကပေးထားတဲ့ကားပေါ့နော်အထိတ်လာပါအောင်ဗျာဒါအိမ်လေးရောအတင်းကပေးထားတာဟုတ်ကဲ့အိမ်ကဒီအိမ်ကကျွန်တော်အတင်းကပေးထားတာပါဗျာအဲစအဆင်ပြေတယ်ကိုအဲသွားလာလာတာအကုန်လုံးအဆင်ပြေတယ်ပေါ့နော်အရန်မြန်မာနဲ့ဆိုင်အရန်ကွာတယ်ပေါ့နော်ဘယ်လိုဆိုတာဟုတ်ကဲ့မြန်မာနဲ့တော့အော်ရှင်းလို့မရအရန်ကွာတယ်ဟောခြားနာတယ်ဟုတ်ကဲ့တိမ်မလျှောက်ကြောင်းနေရဟုတ်တယောက်ထဲနေတာပါဗျာဟုတ်ဟုတ်ကဲ့ပါအရှင်းပါလေရောက်ပါလူကြီးကန်ဆော့ဖို့ပါစင်လေးကြီးဟုတ်တယ်ဟုတ်အဲတခါကြရင်ပြင်းရင်ဒီမှာထိန်တယ်အဲကော်ဖီလေးတောက်တယ်ဗောနော်တခါတလေပေါ့အိမ်ထဲဝင်ပါအောင်ဗျာကြောက်တယ်လို့အေးရအခြေဟုတ်တယောက်တယ်ဆိုတော့အခြေအိတ်တယ်အဲ့ဒါဆိုတော့စစချင်းတော့နော်နည်းနည်းဟိုစားပေါ့နော်အဲစိတ်လှုပ်ရှားတဲ့ပထမအဦးဆုံးဒီကိုထွက်ကန်တော့ဗျာနည်းနည်းစိတ်လှုပ်ရှားတဲ့တယောက်တည်းတခါကြီးဆိုအိမ်ကိုပြန်ချင်တယ်ဒါမဲ့လည်းကိုဘွားရှိရတဲ့ဒီမှာအဲအကြောင်းမို့ကိုကကိုစိတ်အားတင်းထားတယ်ဒါတော့ trainer စင်းတဲ့ပုံဒီကတော့အရင်တစ်ခေါက် Suzuki ဟိုစားဒီ time မှာကန့်လာဝင်တော့ဒီပုံလေးကတော့ဒါကုံပါလွင်နဲ့ကျွန်တော်နဲ့ပေါ့ဒါတော့ပွဲသွားတော့ပုံပေါ့ဟုတ်တယ်ဟုတ်ရှင်းတယ်ဟုတ်တယောက်တည်းမလို့တည်ဟုတ်ကဲ့ဒါတော့ကျွန်တော်ပွဲကန်တဲ့ဖက်နက်ဒီဖက်နက်တရားဒီစကူနဲ့ပွဲကန်တဲ့ဖက်နက်ဒီပေါ့တချို့ဖက်နက်တွေကတော့ကွင်းမှာထားထားတာကွင်းမှာထားထားတယ်အဲ walking shoe လို့ပါတော့ဒါတော့ပွဲသွားရင်ဒီဖက်နက်နဲ့ရင်ဝတ်တယ်အဲဒီကတော့ပွဲတိုင်းကန်တယ်ကိုပွဲဟုတ်ဒါဟိုစားနီလေးဟင်းထောင်စီကမာလာတာအဲဒီကရောက်မှဒီကပွဲကန်တာဆက်စားချင်းတော့ဒီမျိုးတရံရှိတဲ့အဝါရောင်လေးပဲဒါပေမဲ့ခုစားခဲပါတော့မဟုတ်ဘူးအဲရိုးရိုးပါပဲအဲ့နဲ့ကြွယ်ကန်တာပွဲကန်အဝါနဲ့ပဲကန်တယ်ကျန်တဲ့ဟာတော့ training ဆင်းတယ်ကိုဒီဟာလေးအဲ့ဒီကိုမှရှိတဲ့ဖက်နက်တွေထွင်နေစင်းနေ။အဲ့မှာကြတော့အခန်းဖက်နက်ခါလောက်ရှိလဲ။အခန်းကနှခန်းရှိတယ်ကိုဒီဘက်တော့ဧည့်သည်တွေပါလာရင်ဒီမှာဟိုထားလို့ရတယ်ဒါကတော့ကျွန်တော်ခန်း။ဧည့်သည်တွေကဘယ်သူလာကြွား။အဲ့ကျွန်တော်မိသားစုပဲလာသေးတယ်။အမရဲ့အမေရဲ့ကလေးလေးရဲ့ကျွန်တော်ဒူမလေးရဲ့ဒီကိုကြောက်ပြီးသွားပြီ။ဟုတ်။အမေကလာလား။အဲလွန်ခဲ့တဲ့တလားလားပေါ့ဗျာရှစ်တလားလားပေါ့ဟုတ်ကဲ့လာလေတာကျွန်တော်စီတပတ်လောက်ပဲကြာတယ်သူလာလေပြီးပြန်သွားတယ်အဲဆက်စားချင်းကတော့ငယ်တော့ငါးတဲ့နှစ်လောက်အမေကဘောလုံးပေးမကန်ဘူးဘောလုံးကန်ရင်နင့်ကိုရိုက်မယ်အဲအဲအိမ်မှာဆိုရှိတယ်အမေကျိုးတုတ်တာကျွန်တော်ငယ်တော့တတိအဲအမတ်တရပေါ့နော်အမေကျိုးတုတ်တာလေအပြင်နေပိုင်းခိုးထွက်ရင်အဲအမေရိုက်တယ်ပေါ့နော်ကျွန်တော်အပြင်ခိုးထွက်ရင်ဘောလုံးတက်ကန်တယ်အဲအခါနေတစင်အမျိုးအကယ်ဒမီပေါ့နော်အကယ်ဒမီခါနေအမျိုးတင်တန်းနေတက်ပြီးတော့ရှမ်းသင်ရှမ်းသင်စီရောက်တယ်အခုရအောင်ပြုလို့တော့မရတော့တာအောင်အာဝမ်းတာတယ်အဲအခုတော့အမေကဘာမှပြောတော့ဒါလေးကိုအမျိုးဖေးမာတာပဲရှိတော့တယ်ပေါ့နော်အရင်တော့ဘောလုံးဖေးမကဲဟုတ်ကဲ့ကျွန်တော်ဒါကျွန်တော်အခန်းပေါ့နော်
มีมีรู้ลาเรามีจันโอยจันโอดูมาเลยดีมากไอ้ตัวถ้าเราเองกูเองจีวะเนาะเองกูเองจีวะถ้าเลยมวยยังไม่วะเนาะใส่ยังประเทศชีดีถ้าเราเวกูเองจีวะเอานั่นแท้เอาอาปยาแท้จะน้องมาอยู่ด่าเท่าได้มาเวลาเอาแต่ข้าจะอยู่ด่าด้วยอยากจะน้องมาอยู่ด่าแล้วไอ้สิ่งอินเดียเราผิวเนี่ยเราจะรอสีเลยสุดสกีแกนหาได้อินเดียถ้าเราแต่คุณเข้าตัวเราอินเดียไปกอบไว้ตัวเราชีสเอาไว้ตัวเราเขาในบ้านนี่นะแกนะเขาในบ้านนี่จะเราไปกอบมาเอาแกเอาดียังนักเอาสุสกี้เดียวเนี่ยที่อ่านตาตาหน้าแกนะสุสกี้เดียวแล้วเป็นไงก็คือใจเด่นนั่นแบบกูเงยกระไรอ่ะนั่นเป็นเนี่ยนั่นเป็นเนี่ยไปอยู่ละนั่นเป็นใจด่าเรานั่นเป็นสักคนใจเด่นนั่นเป็นเนี่ยใจเด่นวะนั่นเป็นสักคนไม่ใช่นั่นเป็นเนี่ยอยู่เลยนั่นเป็นเนี่ยไม่ใช่นั่นเป็นสักคนอยู่เลยอะไรอยู่เอาแกมาจ้าเราเทียบผมเอาแกแต่ข้าใจเนี่ยจะนอนสักคนอยู่เลยโอ้สิงคโปร์สุสกีร้องอ่ะจะน้องนับเป็นสักคนแล้วกันเฮ้ยลักกี้นับกูดีนับเป็นนิดโตนับเป็นสักคนว่าลักกี้นับเป็นเนี่ยจะน้องอยู่สัตว์ตัวมั้งเนาะแล้วไอ้เจ้าอันดับไล่บ่อยู่สัตว์ตัวมาดีนับเป็นนิดหน่อยแล้วไอ้เจ้าสากันนะมั้งแต่แต่ไล่ดาวช่างนับเป็นนิดไปอยู่มาแล้วตัวอาบีเดประชาบุรีอาแฟนนี่อาบีเดยามาแฟนนี่เดอาบีจ่าเลยครับซาซาตัวนั้นตัวเราโกโก้อาใหญ่หน้าเป็นอย่างนี้เปลี่ยนจ่าตัวเราเปลี่ยนหน้าเบี้ยวเปลี่ยนเอ็มยูรูเบี้ยวนี่เปลี่ยนเต็มลาเลยปะเนาะกระซ่าเอ็มยูเขาทั้งประเทศเดียวเราไม่ย้ายว่ะลาอาบีจ่าเลยเอ็มยูอันนี้ก็ที่ด่าเราจันโอ้แล้วเขาดีบีอาบีเดจูซูเดหน้าเปลี่ยนแกงอะไรเช่นจะเราเลยใส่แต่ไม่จางตัวเราแล้วเขาวันดีเลยอาบีเลยมั้งเออเราจะโน้ตเลยพอลงตัวมาเลยเอาแบบนั้นโอ้ยิ้มแย้มเฉพาะนั้นที่เต็มมันยาวเองที่เต็มมาแชมเปี้ยนพิชเช่นเนี่ยในส่วนวันดูตุลีเราเว้นเช่นเนี่ยอันนั้นเลยครับถ้าเราอินดาจิชูกันตัวเองบ่ดีกันที่อ่ะเราเซซายถ้าไม่มีเราดูยานะก็เปรียดใจถ้าเราไอ้ธรรมะเดนุบาลก็เราดูยานะตัวเราพอเราแล้วลูกก็ได้มาด้วยพอตะขาใหญ่เราเดินแต่แม่เนี่ยนะจะน้อยเชิงเบ้ตัวสอเลยเชิงสอปูที่ยาวเลยสิเชิงสอเลยถ้าตะขาที่มาอยู่ข้างหน้าเราบาลมาเราตะไคร้จ่ายจนดีมากิชินชีได้จนกว่ากูเช็ดซ่าได้บ่ตะไคร้จ่ายอเปลี่ยนถั่วซ่าได้อันนี้เปลี่ยนในเฉิงจ่ายเนาะอเปลี่ยนถั่วပြီးတော့อันนี้မြန်မာဆိုင်နေရှိတယ်မြန်မာဆိုင်ซ่าတယ်ตะไคร้จ่ายဟိုစင်တာသွားပြီးတော့အမျိုးဗီဇာကုမ္ပဏီတော့သက်ซ่าတယ်အဲ့ဒါပါထိုင်းซ่าซ่าထိုင်းซ่าซ่าဟုတ်ကဖောင်းကိန်းတို့ကဖောင်းမှုတို့အဲ့ဒီซ่าတယ် andသူတို့စွန်တန်တို့အပြောအမျိုးကပောင်းကိန်တို့နောက်ဟိုမူကောက်လို့ပါမူကောက်လို့ဆိုကြိုက်တယ်ဟောဝက်ခောက်ကြောအမတ်တာသားရတာအေးဒီမလာကြီးကလည်းကျွန်တော်သိတယ်တချို့စကားတွေဆိုကျွန်တော်မတ်တာစားတဲ့ဟာလေးတွေပါမတ်တာအဲအလိုပါပဲနောက်ပြင်းတေချာလိမ့်မတ်ရင်းနဲ့နည်းနည်းပြောရဲတာပေါ့စားတာချင်းမပြောရဲသူတို့ပါပြောလဲဆိုကျွန်တော်မသိဘူးအဲ့ခါကျရင်ပုံကြီးတင်မယ်ကိုစားခြင်းနဲ့ပုံပြပြီးတော့မာစားတယ်အဲ့လိုမျိုးခေတ်ရပြီးရတာပဲအဲ့ဒါတရားမှာဒီကတော့ဖန်လာပေးထားတာကိုဒီကဒီမှာရှိတဲ့မွန်လူမျိုးတွေရှိတယ်သူတို့အမျိုးပဲဖန်တွေအမျိုးတစ်ခါဆိုအမဲသားအမျိုးအမဲသားလာချက်ပြီးတော့လာပို့ပေးတယ်အဲ့လိုတစ်ခါကျဖန်ကြီးပြဟုတ်ဒီခန်းထဲမှာပဲအရာထားတာနဲ့သမင်းချက်တယ်ဟင်းချက်တယ်ကိုယ့်ကိုချက်စားစစချင်းတော့တိတ်မကြွန်အခုနောက်ပိုင်းတော့ YouTube မှာကြည့်ပြီးတော့အဲကြွန်လာအဲ training စင်းပစ္စည်းအဝတ်အစားယူရတယ်
and program พนันเราไม่อยู่เราโอมาไปทาเลย program พนันตัวไอ้ตะเป็ดตัวบาลูอยู่ไว้แต่ขายใจไอ้อากาศต้องยิ้มเว้ยทุกอะไรทุกอะไรอยู่ไว้โอเคเข้าใจไหมကားလည်းပေးထားတယ်အဲအမျိုးပေါ့အိမ်လည်းပေးထားတယ်အဲစီဖိုးနဲ့ကားစီဖိုးနဲ့အမျိုးမီးဖိုးရေဖိုးပဲကိုယ့်အကူပေးရောကျန်တဲ့ဟာသူတို့အကောင်လုံးလိုက်လုပ်ပေးတာဟုတ်ကျွမ်းနေပဲဘန်ကောက်တဲ့အဲ့မျိုးပဲကူကဲမက်ကြည့်ပြီးတော့ကျွန်တော်သွားတယ်ချောက်သွားတယ်ဒါပေမဲ့နစ်ကဝင်တော့ဒီအမျိုးပေါ့ကန်းချီတစ်ခုခုတော့သွားမယ်တော့စိတ်ကူတွေးထားတယ်ပေါ့နော်အဲသူငယ်ချင်းတွေနဲ့အဲသွားဖြစ်လားမသွားဖြစ်လားတော့မသိသေးဘူးတော့စူးစမ်းယူရမယ်ဟိုဒီမှာပါဆိုဟိုကိုရီးယားဒီမှာ local မဟုတ်တော့ဘူးလေတကယ်မှဒီမှာဒီတရောက်တော့ကျွန်တော်တို့က foreigner ဖြစ်နေပြီဆိုတော့ဒီမှာအေး local ထဲပို့ပြီးတော့ဟောနှစပို့လို့ပို့လို့ရတာပေါ့နော်ကျွန်တော်စုစုပေါင်းဟို16ပွဲလောက်စော်ပြီးသွားရေကိုအဲကပ်ပွဲတွေရောလိပွဲတွေရောအပါပေါ့ဟုတ် right pass ပဲစော်တယ်ကိုတခါကျရင်သူကအတင်းအားဟိုသာ center back တွေပါစော်ခိုင်းတယ်right back or right back left back ပေါ့နော်အားတန်တဲ့နေရာမင်းပိုစီရှင်က right back နဲ့ left back တခါကျရင်စန္ဒာပဲဝင်ဆော့တယ ကျွန်တော်အားပေးနေတဲ့ပရိသတ်တွေအားလုံးဒီထက်ကပိုအားပေးပါလို့ဒီမြန်မာနိုင်ငံမှာရှိတဲ့ကျွန်တော်ရဲ့ fan တွေရောနောက်ဒီထိုင်းနိုင်ငံရှိတဲ့ fan တွေရောကျွန်တော်အားပေးပါလို့ကျွန်တော်ဒီထက်မကပိုစူးစမ်းသွားမယ်ဒီထက်မကနောက်တစ်ဆင့်ထပ်စူးစမ်းသွားမယ်